ရွှေရင်ကျော်ဣစ္ဆာဒရမဟိတိစေကိုင်းတော်ကြီးတီထောင်သူများနဲ့ဂိုင်းတော်အမည်ပေါ်ပေါက်လာပုံကတော့အဘဘိုးတော်စัจ जा မင်းခေါ်ဘဘိုးတော်၏လက်ထက်မှာ1ဖျားလေးစုကိုင်း2စမလေးလုံးကိုင်းနဲ့3ပုံတော်ကိုင်းဆိုပြီးတော့ဂိုင်း3ဂိုင်းထွက်ပေါ်လာခဲ့ပါတယ်အဘဘိုးတော်ပြုလက်ထက်မှာမော်သေးရှင်ကိုင်းအဘဘိုးတော်ပွင့်လက်ထက်မှာဣစ္ဆာဒရမဟိတိစေကိုင်းနဲ့အဘဘိုးတော်ဟန်လက်ထက်မှာရွှေရင်ကျော်ဣစ္ဆာဒရမဟိတိစေကိုင်းဆိုပြီးဂိုင်း6မျိုးပေါ်ပေါက်လာခဲ့ပါတယ်ရွှေရင်ကျော်ဣစ္ဆာဒရမဟိတိစေကိုင်းတော်ကြီးဂိုင်းတော်ပညာဆင်းသက်လာပုံ1မင်းသားကြီးဥအောင်ခေါ်ပထမန်အောင်ပညာရှင်2ဘိုးတော်စัจ जा မင်းခေါ်ဘိုးတော်အေးဂိုင်းတီထောင်သူ3ဘိုးတော်ပြု4ဘိုးတော်ပွင့်5ဘိုးတော်ဟန်ဂိုင်းတော်ရွှေရင်ကျော်ဣစ္ဆာဒရမဟိတိစေကိုင်းတော်ကြီးစမ6မျိုးနှင့်စမများကိုစောင့်ရှောက်တော်မူသောအဆောင်အရှောက်များစဒဘဝဖျားလေးစုဝိဇ္ဇာ4ပါးကဒနလဝိဇ္ဇာ4ပါးတတညကတရားမင်းကယမထအမေသူဝတတိမေတော်ဝါယမပနမင်းကြီးအားလုံးနဲ့လာသမကနမင်းကြီးအားလုံးတို့စောင့်ရှောက်တော်မူပါတယ်